Mingla wa kamya. Abasin tolun tinsa bini de dren ma mya go tai phyet chin a si sin phit par de. Di a si sin ga raw dabat twin tolun ga de dren ma ri de ga ma dren de chu go pyan le pyo pya pe ni da ba. Pramaw song dren ga raw Yangon ne Mandalay tat mro sit jaw yi ne tae khwe sakan dwe ma mi du mu so set twel lo ya de so bi set twel ya mae phone number dwe thae yee tha de dren ma de khu lu mu kun ye ma pyan nat ni ba de. Set twel ya mae phone number di ba pa ni da ye. COVID-19 ပိုးတွေ့ လူနာတွေ များလာ နေတာ အကြောင်း လူများရဲ့ ယုံကြည်မှုကို အတော်လေး ရနေတဲ့ သတင်း မှ ဖြစ် ပါတယ် Corona virus အတည်ပြု လူနာတွေ တန်တရာ လူနာတွေ တင်းတင်းတရှား များ ပြားလာ ပြီး ဆေးရုံတွေ quarantine center တွေ မှာ လူမလောက်တဲ့ အခြေအနေတွေ ကြုံတွေ့ နေရတယ် လို့ သတင်းတွေ ထွက်ပေါ်လာ ပြီးတဲ့ နောက် ဒီလို သတင်း မှ မျိုးကို ရွယ်ချက် ရှိရှိ တင်ခဲ့ဟန် ထူး ပါတယ် တမတော် သတင်း မှန် ပြန်ကြား၏ အဖွဲ့ အတွင်းရေးမှု ဗိုလ်မှူးချုပ် ဇော်မင်း ထွန်း ရဲ့ ဖြေကြားချက်ကို နားဆင် ကြည့်ကြပါဦး ကျွန်တော်တို့ဘာသာရောင်းပါဝင်အရင်ကမှပဲကျွန်တော်တို့အနေနဲ့ဒီရန်ကုန်မြို့ဒီနေ့ဒီကောမှာတက်ခံပြီးဆောင်ရွက်ကြရတယ်ဒီဘိုင်းဒီကရေးထိုးအပ်ဖက်ဒီနယ်ထိုးအပ်ဖက်တမ္မကြီးအရသာဝန်ဌာနကနေဒီလိုကိုလုပ်တဲ့ကျွန်တော်လက်ခံနိုင်တဲ့ဟိုအင်အားဖြည့်တဲ့ကျွန်တော်တို့ပြောပြချင်ပါတယ်လက်ခံနိုင်တဲ့အင်အားဖြည့်တဲ့ဘာလို့ဒီအဲဒီကလေပို့လို့တဲ့လူတွေကိုပဲကျွန်တော်တို့လက
ကျွန်တော်တို့ကတော့ဒီကနေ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 ့
ဒီနေ့ကတော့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 
ခုတော့တတိထားမိတာကနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါ်ဆန်းစုကြည်ကိုသတင်းမှားတွေနဲ့ထိုးနဲ့တိုက်ခိုက်နေတာပါထူတော်မထူးဆမ်းပါဘူးရေကောက်ပွဲကနီလာနေပြီကိုဒေါ်ဆန်းစုကြည်ရဲ့ကဗျာတိမ်ပေါင်း 2014လဆစ်စေးတဲ့အဖွဲ့ကဒါကိုဆစ်စေးထားပါတယ်အဲ့ဒီမှာဘာပါတယ်လဲဆိုရင်ရုရှားသိပ္ပံအကယ်ဒမီကမ္ဘာစာပေအဖွဲ့အစည်းကမာယာကော့ဖ်စကီးရဲ့စာပေနဲ့ပတ်သက်ပြီးအထူးပြုလေ့လာနေတဲ့ဗီရာတီရီယိုခီးနာကတော့ဒီကဗျာဟာမာယာကော့ဖ်စကီးကနေကူးခြားတာလုံးဝမဟုတ်ဘူးလို့ နောက်တစ်ပုတ်ကတော့အခုရပိုင်းတွင်NLD ပြန်ကြားရေးကတော့ပြန်လဲဖြစ်ရှင်းခဲ့ရတဲ့သတင်းအမှားဖြစ်ပါတယ်အဲ့ဒါကတော့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါ်ဆန်းစုကြည်ရဲ့ကျမ်းမာရေးကိစ္စဖြစ်ပါတယ်နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါ်ဆန်းစုကြည်ရဲ့တတိယအကြိမ်ဆေးစစ်အဖြေကကိုဗစ် 19ပေါ်စတစ်အဖြေထွက်ခဲ့တယ်ဆိုတဲ့သတင်းအမှားပါဒီသတင်းကိုတော့အရင်ကတည်းကသတင်းအမှားတွေဖျံခဲ့ဘူးတဲ့ဖော်ဝတ်မီဒီယာဂရုပကနေဖြန့်ဝေနေတာဖြစ်ပါတယ်သတင်းရဲ့ရွေကြက်ကတော့ရှင်းပါတယ် ဒေါ်ဆန်းစုကြည်ကိုဗစ်မဖြစ်ဘူးဘာလို့ရုတ်ထွက်မပြရဲရတာလဲလို့မှတ်ချက်ပြုသူတွေလည်းရှိပါတယ်ဒီကိစ္စရည်နဲ့ပတ်သက်ပြီး NLD ပါတီဘိုးပြန်ကြားရေးကော်မတီအတွင်းမှမုံရအောင်ရှင်ကကျွန်တော်တို့မီဇီမာကိုဖြေကြားထားတာကိုလည်းနားဆင်ကြည့်အောင်ပါမဟုတ်ပါဘူးလေမဟုတ်ပါဘူးအဲ့ဒါလေးကမဟုတ်ပါဘူး
ကျွန်တော်ဒီလောက်ကတော့ဟိုဒီတိတဲ့မကလည်းသတင်းမာတွေတော့မနောက်လာလာလေးဦးမယ်ကျွန်တော်မြင်လာတော့လေသူကျွန်တော်ကျွန်တော်အုတ်တာနဲ့ပတ်သက်ပြီးတော့တိုင်မင်ကနဲ့ပတ်သက်ပြီးတော့လာပါလာလေးဦးမယ်တင်ပါတယ်ဟိုကျွန်တော်စောစောတုန်းကကြားနေတာလေးရှိတယ်ဥပမာလေးကျိုးဆွေးမဟိုတောင်ကိုရီးယားကိုပဲထွက်သွားပြီးဒီကိုဗစ်ကြောင့်တောင်ကိုရီးယားထွက်သွားပြီးလို့ဘာလို့ရှောက်ပြောတာလေကြားနေတာပါနော်အဲ့ဒ
ဟိုတက်နေတယ်ရမ်းမှန်ရန်ကတွေးရတယ်သို့တော်လည်းရွေးကောက်ပွဲနီးလာတဲ့အခါကျတော့ရှိလို့ရှိရင်နိုင်ငံရေးပါတီတွေနဲ့ပါတီသတိထားတဲ့တယ်လည်းနောက်တစ်ခါဘယ်လိုသတင်းမျိုးတွေကသတင်းအမှားတွေပုံစံမျိုးတွေနဲ့တက်လာနိုင်တယ်လဲခင်ဗျာโอเคဒီရေးပိုင်းကတော့ဟိုအများတိကြတဲ့အတိုင်းပဲရွေးကောက်ပွဲနီးလာတဲ့ဒီစားနီးလာတဲ့ခါမှာကျွန်တော်တို့သတင်းအမှားတွေကရင်းနှီးတဲ့အတိကတာပုံများလာတယ်
ဘလို့မျိုးပုံစံမျိုးနဲ့အဲတက်လာလေးရှိလဲဆိုလို့ရှိရင်တော့ကျွန်တော်ဆိုလို့ရှိရင်ကျွန်တော်ဘတ်တရီထားမိနေဆိုတချို့ကောင်းနေရဆိုရင်ဖွင့်နိုင်လို့ဆိုလို့ရှိရင်ရက်ပိုင်းနဲ့လပိုင်းမှာရှိပါသေးတယ်ဟိုဖွင့်လာတယ်ကဒါပေမဲ့တော့အဲ့ဒါကိုတတိထားကြည့်မယ်ဆိုလို့ရှိရင်တော့အကောင့်နေရလည်းအရင်ကပုံများလာတယ်ရုပ်ောက်ပွဲတို့မဟုတ်ကျွန်တော်တို့ဒီချင်းကကျွန်တော်ပုံပြီးတော့တတိထားမှာ
အမေသူ့ရေးကြားထဲမှာရောဒီကရောကကြားထဲမှာရောကောင်းကောင်းသတင်းပို့ကျွန်တော်ခက်နေတဲ့အချိန်ပေါ့နော်ခက်နေတဲ့အချိန်မှာပြောရင်တော့ပုံမှန်အပြည့်ဆိုရင်တော့သတင်းမီဒီယာကသူ့တာဝန်သူကြည်အောင်လို့လုပ်နိုင်ပေမဲ့ဒီလိုအချိန်နေမျိုးမှာဆိုလို့ရှင်တော့ပို့ပြီးဆွေးရရတယ်သတင်းအမှန်ကိုထုတ်ပြန်ပေးနိုင်မယ်သတင်းရင်းမြစ်တွေပေါ့နော်သူမြင်တရားဝင်မှတ်ပုံတင်ထားတဲ့သတင်းဌာနတွေ မင်းစွဲမှာရှိတဲ့မီဒီယာတွေရဲ့ဟိုအားကဒီအချိန်မှာနည်းနည်းလျော့နေတယ်ပေါ့နော်ပြောရဲခါမှာကျွန်တော်ပို့ပြီးတော့တတိထားတဲ့မှာလေပို့လေအရေးကြီးပါတယ်အပြည်ရင်းနဲ့မက်ဆန်နာရှင်နေနိုင်ငံပါနေလေခုနကတည်းပို့ဆိုင်ပို့တိုင်းခုနကပို့ပြီးဆိုင်ဂရုတန်းဂရုတန်းမှာအလွယ်တကူဝင်ပြီးတော့မရောင်စေးဘူးလို့ကျွန်တော်ကအကြံပြုချင်ပါတယ်ခင်ဗျတော်တော်ဆယ်တော့ Okay. ဒီတချို့သတင်းအမှားတွေကြတော့လေကျွန်တော်သတင်းထားမိတာသတင်းအမှန်ကတဝက်အမှားကတဝက်ဆိုတော့အဲ့လိုပုံစံမျိုးတွေလည်းတင်တာအခုနောက်ပိုင်းမှာဟိုတွေ့လာရတယ်ဆိုတော့အဲ့လိုဟာမျိုးကြားတဲ့ခါကျတော့ဒီသတင်းရယူသတင်းတွေကိုလိုက်ကြည့်တဲ့ပြည်သူတွေအနေနဲ့ဘယ်လိုဟာမျိုးတွေကတော့ဖြင့်သတင်းအမှန်ဖြစ်တယ်ဘယ်လိုဟာမျိုးတွေကတော့ဖြင့်သတင်းအမှားဖြစ်တယ်ဒီကြားထဲမှာသတင်းက အမှန်တော့အမှားတော့အဲ့လိုမျိုးရောပြုံးပြီးထည့်လိုက်တဲ့ခါကျတော့မျက်စိလဲတာပေါ့ဆိုတော့အဲ့လိုဟာမျိုးတွေကြတော့ဆရာတို့အနေနဲ့ဘယ်လိုမျိုးဟိုသတိထားစေချင်တယ်ခင်ဗျအဲ့ဒီသတင်းအမှားတွေအမှန်နေတဲ့မှာအမှားတချို့တစ်ခွဲရောတာတော့ကျွန်တော်တို့သတင်းတောက်တွေတချို့တော့မှာနေရာတွေတော့တချို့တော့မှာကျွန်တော်တို့ဝင်ပါတယ်ခံရတဲ့တမှာတော့ဟိုပါတယ်ပေါ့နော်ငွေလာရေးလက်အများကြီးရှိပါတယ်အဲ့တော့ကျွန်
page တွေသူတို့တွေကအတူတူလုပ်လို့ရတဲ့ဟိုအတွက်ကိုနည်းနည်းလေးသိစရာအထင်ရှားတယ်ဥပမာဆရာပါဆို Mizzima တို့လုပ်မယ်ဆို Mizzima မှာ blue map ရတာမျိုးပေါ့နော်အဲ့လိုဆိုရင်ကျွန်တော်တို့ကနံပါတ်1ခွဲလို့ရတယ်ပေါ့နော် Number 1က Facebook ကအတိအမှတ်ပြထားတဲ့ blue map ကိုကျွန်တော် click ခွဲလို့ရပါတယ်အဲ့ဒါမျိုးဆိုရင်တော့သူ့မှာတာဝန်ခံမှုတာဝန်ယူမှုတော့အတိုင်းလာတဲ့ခုဒီဟိုရှိတယ်ပေါ့နော် Number 1က အဲ့တော့ဘယ်လိုမျိုးသတင်းတွေကစိတ်ကြုံကြဲဆိုတော့ကျွန်တော်ကိုလက်ရှိမှာဘက်မှာလဲဆယ်လီဗရီတီတို့ဒီ mainstream media တွေစသည်အဲ့ဒါတွေကလုံး Facebook အတိအမှတ်ပြထားရှိတယ်အဲ့ဒါတော့Facebook ရဲ့အပိုင်းပေါ့နော်ကျွန်တော်ကကျွန်တော်တို့ကဟိုသတင်းအမှားတွေတဲ့ကိုသတင်းအမှန်တွေရောထည့်တာပဲဖြစ်ဖြစ်သတင်းအမှန်တွေကိုသတင်းအမှားတွေပြောထည့်တာဖြစ်ဖြစ်လုံးအင်မတန်ကြီးပါတယ်တော်တော်များများလည်းတွေ့ရတယ်ပေါ့နော်အဲ့တော့ကျွန်တော်က Facebook သုံးနေတဲ့မိတ်ဆွေတွေကိုကျွန်တော်ဆီဆရာသမားတွေကိုကျွန်တော်အကြံပေးချင်တာနံပါတ်1က
reliable ဖြစ်တဲ့ source ဟုတ်တာကြည့်ပေါ့နော်ဥပမာ source ဆိုတဲ့နေရာမှာ profile ဟုတ်ရလားပေါ့နော် profile ဟိုလည်း Mizzima ဆို Mizzima မှာတော့ကျွန်တော် blue map ရှိရလားပေါ့ profile ကိုကြည့်ရနံပါတ်1ကတော့တရင်ဒီပုံထဲမှာပါတယ် sources ပေါ့နော်ကျွန်တော်တို့တရင်ရေးမြစ်ခုံမှာပေါ့နော်တရင်သားဆရာတရင်ပြီးကြမှာတုံးတာတရင်ရေးမြစ်တရားရောတကယ်ခိုင်မာရဲ့လားဆိုတာရှေ့ဖို့လို့နောက်တစ်ခုကတခါတည်းမှာအဟောင်းတွေကိုအစ်စ်ပြန်ပုံဖော်ပြီးတော့အခုပဲဖြစ်တဲ့အောင်လုပ်တိုင်းမျိုးလည်းရှိတယ်ပေါ့နော်နောက်တစ်ခုကျွန်တော် date တွေပြန်စစ်ဖို့လို့တခါတည်းမှာကျွန်တော်တို့ပါတိပါတာနဲ့ date တွေမစစ်ပဲနဲ့ကျွန်တော်တို့ကအခုပဲဖြစ်တဲ့အောင်ရှေ့တိုင်းမျိုးလည်းတွေ့တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာ source စစ်ဖို့လို့ date တွေစစ်ဖို့လို့နောက်တစ်ခုကတခါတည်းမှာ debt ပုံပေါ့နော် debt ပုံနဲ့တချို့တွေ photoshop နဲ့လုပ်တယ်အတူကတူတခြားနိုင်ငံတကာဓာတ်ပုံတွေကိုဒါမှမဟုတ်တခြားတနေအောင်ဖြစ်တဲ့ဓာတ်ပုံတွေကိုဒီနေရာမှာဖြစ်တဲ့အောင်ဓာတ်ပုံတွေလုပ်ရတယ်ပေါ့နော်အဓာတ်ပုံတွေကိုကျွန်တော်စစ်ဖို့လိုတယ်ပေါ့နော်ဘယ်လိုနဲ့စစ်ရမလဲဆိုတော့တော့တကယ်တရင်ကိုစားသုံးမယ်ဆိုလို့ရှိရင်စားသုံးမယ်ကိုယ်အသုံးပြုကျင်တယ်ဆိုရင်တော့စိုးတစ်ခုတည်းကနေမယုံပါနဲ့ event တို့ခုနကမီဒီယာတစ်ခုတည်းကနေပြောနေတောင်မှတခြားမီဒီယာတွေမှာပြောရလားဆိုတာမျိုးကိုကစင်ကျင်တိုက်ဆိုင်စစ်ဆေးဖို့လိုတယ်ဘာလို့ဆိုတော့တခါတည်းမှာအဲ့လိုမျိုးတရင်အမားနဲ့အမှန်ပုံဖြတ်ပြီးရောလာတာတွေဒီတခြားတရင်တွေတိုက်မစစ်ဘူးဆိုလို့ရှိရင်အမားနိုင်တယ်များလို့ညာမားနိုင်တယ်အဲ့တော့ဟိုတခြားမီဒီယာတွေလည်းတိုက်စစ်ပါနောက်တစ်ခုကကိုကြည့်နေတဲ့တရင်ဌာနဒီ reliable ပဲဖြစ်တာဆိုတော့ကြည့်ပါတခါတည်းမှာအခုလဲကျွန်တော်တရင်လူတွေအများစုကတော့ဗျာဟိုအားလုံးကတရင်တော့ဖြစ်နေပြီအားလုံးကခုန Facebook account တခုရှိရင်ကိုယ်ပိုင်မီဒီယာလုပ်လို့ရတဲ့သဘောဖြစ်တဲ့ခါမှာတကယ်ရော reliable ဖြစ်တဲ့မီဒီယာဟုတ်မဟုတ်လဲကျွန်တော်ကြည့်ဖို့လိုတယ်အခုနောက်ပိုင်းမှာဆိုရင်တည်တာများလာတယ်ဟိုပါတီနောက်ခံနေနဲ့ဖြစ်လာတဲ့ကျွန်တော်တို့ဒီမှာမီဒီယာကြီးလည်းရှိလာတယ်တခါတည်းမှာဟိုဘောနော်ဘယ်ဟာမဲမသိဘဲနဲ့ဒီ account တွေဖွင့်ပြီးတော့မီဒီယာတွေနာမည်တွေတက်နေပြီးတော့ညာပြည်တော်သိမှာပေါ့ဒါတွေကမီဒီယာလို့ပဲထင်တာဒါပေမဲ့အဲ့လိုမျိုးပုံစံမျိုးပုံပြက်နေတယ်မီဒီယာပုံပြက်နေတယ်တည်င်းတွေပုံပြက်နေတယ်မီဒီယာကြီးလည်းကျွန်တော်ကအများကြီးဖြစ်လာတယ်ဟိုတမရုံတည်င်းဆန်ရှင်တော်တော်မှာဒီကိစ္စကြီးတော်မှာထည့်ပြောလာတယ်ဒီတော့ဖြစ်လာတယ်ဘောနော်ဟောအဲ့အဒီကိုအန်ဒီလည်းအရင်ကြီးမားတဲ့အတွက်ကျွန်တော်အဲ့အဒီလည်းတိုက်ဆိုင်စစ်ဆေးဖို့လိုတယ်ပေါ့နော်ဒီက reliable ဖြစ်ရင်လားအခုက source ခိုင်မာရင်လားဒေဒီမန်ရလားဓာတ်ပုံသုံးတာတွေရောအစီအပြေလားစသဖြင့်အဲ့အရာတွေကိုကျွန်တော်ကဟိုစစ်ဆေးဖို့လိုမယ်ကိုကသုံးဆွဲမယ်ဆိုရင်ယူသုံးမယ်ဆိုလို့ရှိရင်တခြားမီဒီယာရင်တိုက်ဆိုင်စစ်ဆေးပါကျွန်တော်အဲ့လိုမျိုးပဲကျွန်တော်အကြံပြုချင်ကဲဒီတစ်ပတ်ရဲ့သတင်းအမှတ်တင်ပြမှုကတော့ဒီလောက်ပါပဲနောက်တစ်ပတ်မှာပြန်လည်ဆုံတွေ့ကြပါအောင်ဆို